ိမဖြစ်သူရဲ့ဘိုက်ကလေးကိုကြည့်ပြီးတော့သဘောကျနေတဲ့မင်းသားတူထူးဆန်ဆယ်လီဘော့ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာတကယ်တကတော့ကအောင်မြင်ကြော်ကြားလူကြိုက်များခဲ့တဲ့မင်းသားကြီးတူထူးဆန်ကတော့ခရိုက်တာမျိုးစုံနဲ့တရုပ်ဆောင်နိုင်ခဲ့တဲ့အမှုပညာရှင်တဦးပဲဖြစ်ပါတယ်မျိုးပရိသတ်တွေအပြင်နယ်ပရိသတ်တွေပါအခိုင်အမာရရှိထားတဲ့သူတူထူးဆန်ကတော့အရှင်ကားရဲ့ကိုအဓိကရိုက်ကူးခဲ့ပြီးတော့တဘာဝဆန်နဲ့တရုပ်ဆောင်ချက်တွေကြောင့်တဘာဝမင်းသားလို့နာမည်ကြီးခဲ့ပါတယ်မင်းသမီးခွန်ဆင်းနေကြီးနဲ့အတူတူရိုက်ကူးထားတဲ့တမန်ကြရုပ်ရှင်ဇာတ်ကားကြီးကလည်းအကယ်ဒမီစုကိုထက်တဲ့တန်ဆုကူးခဲ့ပါသေးတယ်။မင်းသားတူတူဆန်ကအမှုပညာလောကရဲ့မှာတရုတ်ဆောင်ထိုက်ဆုနဲ့အိမ်အောင်ကြခဲ့ပြီးတော့တာရတဲ့အိမ်အောင်ရဲ့ခီးလန့်ကိုလည်းရှောက်လန်းနေတာပဲဖြစ်ပါတယ်။သူ့ရဲ့ချစ်စနီးလေးကတော့ကိုဝင်လွယ်ထားရပြီးတော့ခုနှစ်လရှိနေပါပြီ။တူတူဆန်ကတော့ကိုဝင်အရင်မှနဲ့လှပနေတဲ့မိမဖြစ်သူရဲ့ဘိုက်ကလေးကိုကြည့်ပြီးတော့သဘောကျနေပါတယ်။ဒါအပြင်မိမဖြစ်သူအားမငယ်ရအောင်လဲသူ့ရဲ့ဘိုက်ပါလိုက်ပူပေးနေတယ်လို့အရှုံးဖောက်ပြီးတော့မိမဘိုက်ကလေးပူနေလို့စိတ်အားမငယ်ရအောင်ကိုပါလိုက်ပူပေးလိုက်တယ်ကိုကဘိုက်ပူပူပါတယ်လို့တူတူဆန်ကဓပုတ်လေးနဲ့တူတူရေးသားထားတာကိုတွေ့ရှိရပါတယ်ဟုတ်ကဲ့ပါခင်ဗျာနောက်ထပ်အမှုပညာတည်င်းအသစ်ကလေးနဲ့ပြန်လာခဲ့ပါမယ်ဗျ Silly Pop Channel ကို Subscribe လေးနေပြီးတော့ဘေးနားက Notify ခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ကြဖို့မမေ့နဲ့နော်